YouTube မှာဗီဒီယိုတွေတင်ပြီးပတ်စံရှာလို့ရတယ်ဆိုတာမိတ်ဆွေတို့အနေနဲ့သိပြီးလောက်ပြီးထင်ပါတယ်ဒီလိုမျိုးပတ်စံရအောင်ဗီဒီယိုတင်ဖို့အတွက်ဆိုရင်ကျွန်တော်တို့မှာ YouTube channel တစ်ခုရှိဖို့လိုအပ်ပါတယ်ဒီဗီဒီယိုမှာတော့ပထမတစ်ပိုင်းအနေနဲ့ YouTube channel ထောင်းတဲ့နည်းလေးကို mobile phone လေးတစ်လုံးနဲ့လွယ်လွယ်ကူကူလုပ်ပြပေးသွားမှာဖြစ်ပါတယ်ဒုတိယတစ်ပိုင်းအနေနဲ့ဆိုရင် YouTube ကဘယ်လိုမျိုးဆိုရင်ကျွန်တော်တို့ကိုပတ်စံစပေးမလဲဆိုတဲ့အကြောင်းပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုကိုအရင်တော့ကလည်းတစ်ခါတင်မှုပါတယ်သိတဲ့သူတွေလည်းများပါလိမ့်မယ်ဒါပေမဲ့ဒီလိုပြန်တင်ရတဲ့အကြောင်းရင်းကတော့မသိသေးတဲ့သူတွေအတွက်ရွယ်ပြီးတင်တာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ idea knowledge share လေးမှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ ITK ပါဒီကနေ့မှာတော့ပေါ့နော်ကျွန်တော် YouTube channel ထောင်းတဲ့နည်းလေးကိုပြပြသွားမှာဖြစ်ပါတယ်။ One phone နဲ့ YouTube channel ထောင်းတဲ့နည်းလေးကိုပြပြသွားမှာဖြစ်ပါတယ်။ YouTube channel ထောင်းမယ်ဆိုရင်ပထမအဆုံးလိုအပ်တဲ့ channel လေးတွေကျွန်တော်ပြပြသွားမှာဖြစ်ပါတယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ Gmail ပေါ့နော်။ Google Gmail account တစ်ခုလိုအပ်တယ်။မိတ်ဆွေတို့ Gmail account မဖွင့်ရသေးဘူးဆိုရင် Gmail account ဖွင့်လိုက်ပါ။ကျွန်တော်ရဲ့ channel မှာလည်းတင်ပေးထားတယ်ပေါ့နော်။ Okay ပါ Gmail account ရှိပြီးသားဆိုရင် YouTube ကျွန်တော်တို့ YouTube စပြီးသုံးလို့ရပြီပေါ့နော်။ဒါဒီမှာစပြီးကြည့်မယ်ဆိုရင်ဒါကျွန်တော်တို့ YouTube ကိုစပြီးသုံးနေပြီအဲ့ဒါကမှကျွန်တော် YouTube channel တစ်ခုထောင်မယ်ဆိုရင်တော့ကျွန်တော်တို့ဒီထိတ်တောင်းလေးပေါ့နော်ကျွန်တော်ဒီပထမဆုံးအနေနဲ့ပေါ့နော်ဒီထိတ်တောင်းလေးမှာရှိတယ်ကျွန်တော်တို့ဒီ logo လေးကိုတစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော် Okay နှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာ your channel ဆိုပြီးရှိရပေါ့နော်ကဲyour channel ဆိုတာလေးကိုတစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော်ကျွန်တော် your channel လေးနှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာname ဆိုတာရှိမှာပေါ့နော် name ရှိမယ်ကျွန်တော်ဒီမှာ logo တွေထည့်လို့ရမယ်ပေါ့နော်အဲ့ဒါပြီးကျွန်တော် create channel ဆိုပြီးနှိပ်လို့လည်းရမယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့က name လေးပထမဆုံးစပြင်မှာဖြစ်တဲ့အတွက်ကျွန်တော် name လေးဘေးမှာရှိတယ်ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ဒီမှာ ခဲတန်လေးကိုနှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့မှာYouTube channel name လေးကိုမိတ်ဆွေတို့ကိုယ့်ကိုရေးကြပါတော့ YouTube မှာဗီဒီယိုတွေတင်ပြီးငွေရှာခြင်းနဲ့ဒါပေမဲ့ဘယ်ကစရမယ်မသိတဲ့မိတ်ဆွေတွေအတွက်ကျွန်တော်တို့ idea knowledge share လေးမှာ YouTube beginner သင်တန်းရှိပါတယ်ဒီသင်တန်းရဲ့ link ကိုတော့ဒီဗီဒီယိုရဲ့ description နဲ့ comment မှာရေးပေးထားပါတယ်စလုံးရေ90အထိတော့ရေးလို့ရတယ်လို့ပြောထားရပေါ့နော် Okay ပါကျွန်တော်ကတော့ ITK ပေါ့နော်ITK YouTube channel YOU TUBE ပေါ့နော်TUBE လို့ကျွန်တော်ရေးချလိုက်မယ်နော် YouTube channel ဆိုပြီးကျွန်တော်ကITK YouTube channel ဆိုပြီးကျွန်တော်ကကျွန်တော် channel လေးဒါဥပမာလေးနဲ့ပေးလိုက်မယ်ပေါ့နော်ပေးပြီးတော့ကျွန်တော်တို့ဒီမှာ save လေးကိုနှိပ်မယ်နော်Okay ကျွန်တော်ဒီမှာ save ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒါ name လေးရပြီပေါ့နော် name လေးရပြီဆိုရင်ကျွန်တော်တို့ကနောက်တစ်ခုလိုအပ်တာကတော့ကျွန်တော်တို့ကဒါ logo ထည့်လို့ရပြီပေါ့နော်logo ကဘယ်မှာသွားထည့်လို့ရလဲဆိုအပေါ်မှာရှိတယ်ကျွန်တော်တို့ဒီမှာလူပုံလေးပေါ့နော်အဲ့ဒီလူပုံလေးကိုနှိပ်ပြီးတော့ကျွန်တော် logo လေးထည့်လို့ရမယ်မိတ်ဆွေတို့တော့ကိုယ့်ရဲ့ logo လေးကိုကိုစကြတဲ့လုံရင်လည်းလုံရင်ဒီတိုင်းလေးထားမယ်ဆိုရင်ပေါ့သူ original logo ကြီးပဲပါလာမှာပေါ့နော်ကျွန်တော်တို့စကြတဲ့ကျွန်တော်တို့ဒီlogo လေးတစ်ချက်လောက်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်ကကျွန်တော် choose from your photo ပေါ့နော်ဒါလေးတစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော်ကဲဟုတ်ကဲ့ပေါ့နော်ဒီမှာမှကျွန်တော်ကာတွင်းရုပ်လေးပေါ့နော်ကျွန်တော် micro ရုပ်လေးပေါ့ကျွန်တော်ထဲမှာဓာတ်ပုံလေးတစ်ပုံကျွန်တော်ယူလိုက်မယ်ဟုတ်ကဲ့နော်ဓာတ်ပုံလေးတစ်ပုံကျွန်တော်ရွေးလိုက်မယ်ပေါ့နော်โอเคရွေးပြီးတော့မိတ်ဆွေတို့ကကျွန်တော်ရဲ့ဓာတ်ပုံကဒါ4000စတူယန်ပေါ့နော်အဲ့လိုမျိုးမဟုတ်တဲ့ဖြစ်တဲ့အတွက်ကျွန်တော်ကဒီမျိုးလေးကိုတက်ကျင်လို့လေးရွှေ့ပြီးပေါ့နော်ရွှေ့ပြီးသွားရင်အကျဉ်းချဲလေးလုပ်လို့ရတယ်နော်အကျဉ်းချဲလုပ်လို့ရတယ်ဒါပေမဲ့ရွှေ့ပြီးပေါ့နော်ရွှေ့ပြီးသွားရင် save လေးနှိပ်ပြီးပါပေါ့နော်โอเคပေါ့နော်ကျွန်တော်ခုနကတော့select မှတ်ပြီးသွားတဲ့အခါမှာအခုဆိုရင်ဒါ upload photo ဆိုပြီးဒါ successfully ပြသွားတယ်အဲ့ဒီနောက်မှာကျွန်တော် create channel လေးနှိပ်တော့မယ်ပေါ့နော်โอเคအဲ့လိုမျိုးနှိပ်လိုက်မယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ကျွန်တော်ဒီမှာ ITK YouTube channel ဆိုပြီးတော့ create channel ဖြစ်သွားပြီကျွန်တော် reference လေးချက်လောက်ဆွဲကြည့်နော်ဟုတ်ကဲ့ပါဆိုတော့ကျွန်တော်ဒီမှာ ITK YouTube channel ဒီမှာကျွန်တော် logo နဲ့စပြီးတော့ YouTube channel တွေထောင်ပြီးသွားပြီပေါ့နော်အောင်မြင်သွားပြီပေါ့နော်အဲဒီမှာမိတ်ဆွေတို့က create video ဆိုပြီးတော့ video လေးတွေကိုကိုကြိုက်တယ်လို့တင်လို့ရပြီပဲဖြစ်ပါတယ်နော်ဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ YouTube channel ထောင်တဲ့နည်းဖြစ်ပါတယ်Okay ကျွန်တော်ပထမဆုံးဒီဗီဒီယိုရဲ့အစမှာ YouTube channel ထောင်ပြီးတော့ video တင်ရင်ပတ်စံရတယ်လို့ပြောခဲ့တယ်ပေါ့နော်ဒါလေးကိုကျွန်တော်အကြမ်းပြပြောပြပေးမယ် YouTube channel ထောင်ပြီးတော့ပတ်စံရအောင်လုပ်မယ်ဆိုရင်ပထမဆုံး YouTube channel တစ်ခုရှိရမယ်ပေါ့နော်YouTube channel လေးတစ်ခုထောင်မှာထောင်ပြီးတော့ကျွန်တော်တို့ကဗီဒီယိုလေးတွေတင်ရမယ်ပေါ့နော်တင်ပေးပြီးသွားပြီဆိုတာနဲ့ကျွန်တော်တို့မှာsubscriber ပေါ့နော်ကျွန်တော်တို့ YouTube ကိုကျွန်တော် YouTube channel လေးကို subscribe လုပ်တယ် subscriber 1000ပြည့်ပြီ1000ပြည့်ပြီပေါ့နော်1000လည်းပြည့်သွားပြီနောက်တစ်ခုကကြတော့ကျွန်တော်တို့ဗီဒီယိုလေးတွေကိုကြည့်တယ်ပေါ့နော်တခြား viewer တွေကပေါ့နော်ဝင်ကြည့်တဲ့သူ့ရဲ့မှာကြာချိန်လေးတွေပေါ့နော်သူတို့တယောက်ချင်းစီရဲ့ကြာချိန်လေးတွေပေါ့တယောက်ကကျွန်တော်ရဲ့ဗီဒီယိုလေးတွေကိုဝင်ကြည့်တယ်သူက10မိနစ်ကြာတယ်2မိနစ်ကြာတယ်အဲ့လိုမျိုးလေးပေါ့နော်ဝင်ကြည့်တဲ့ကြာချိန်လေးတွေအဲ့လိုမျိုးတယောက်နဲ့အဲ့လိုမျိုးအားလုံးစုပေါင်းလိုက်တဲ့အခါပေါ့နော်အားလုံးစုပေါင်းလိုက်လို့မှ watch hour ပါပေါ့နော်နိုင်ပေါင်း4000နော်နိုင်ပေါင်း4000ပြည့်သွားတဲ့အခါမှာကျွန်တော်တို့ကစပြီးတော့ပတ်စံရအောင်ရှောက်လို့ရပြီပေါ့နော်
အဲ့ဆိုတော့လိုအပ်တာကတော့ YouTube channel လေးလိုအပ်မယ်ဗီဒီယိုလေးတွေတင်ရမယ်ပြီးရင်ကျွန်တော်တို့subscriber ကိုယ့်ရဲ့ YouTube channel ကို subscribe လုပ်ကြတဲ့ subscriber 1000ပြည့်ရမယ်ပြီးရင်ကျွန်တော်တို့ဗီဒီယိုလေးတွေကိုကြည့်တဲ့ကြားချင်းနိုင်ပေါင်း4000ရှိရဒါလေးတွေပြည့်သွားပြီဆိုရင်တော့ကျွန်တော်တို့က YouTube ကိုပတ်စံရအောင်ရှာဖို့အတွက်ကျွန်တော်တို့ကပတ်စံပေးဖို့အတွက်ကျွန်တော်တို့ရှောက်လို့ရပြီအောင်သွားပြီဆိုရင်ပတ်စံစရပြီပေါ့နော်ဒါလေးကတော့အကြမ်းပြောတာပါနောက်ထပ်ဗီဒီယိုတွေမှာကျွန်တော်အသေးစိတ်လေးတွေပြောပြဖို့ရှိတယ်ပေါ့နော်ကဲဆိုတော့အားလုံးပဲဒီနေ့တော့ဒီလောက်ပဲနောက်ထပ်ဗီဒီယိုမှာပြန်တွေ့မယ် bye bye ဤပညာနဲ့ပတ်သက်တဲ့သင်တန်းတွေကိုတက်ချင်တဲ့မိတ်ဆွေများအတွက်ကျွန်တော်တို့ IT and Knowledge Sharing မှာ online သင်တန်းတွေရှိပါတယ်သင်တန်းတွေရဲ့ link တွေကိုတော့ဒီဗီဒီယိုရဲ့ description နဲ့ comment မှာရေးပေးထားပါတယ်